မင်္ဂလာပါစပင်ဟီလီဝူချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မျှဝေပေးမယ့်ကျောင်းအလေးကတော့ရာဇဂုံ၈ပါးအကြောင်းပဲဖြစ်ပါတယ်ရာဇဂုံ၈ပါးဟူသည်က၁တရားမင်းကဲ့သို့ကျင့်ခြင်း၂နေကဲ့သို့ကျင့်ခြင်း၃လကဲ့သို့ကျင့်ခြင်း၄လေကဲ့သို့ကျင့်ခြင်း၅ရမမင်းကဲ့သို့ကျင့်ခြင်း၆သမုဒ္ဒရာကဲ့သို့ကျင့်ခြင်း၇ရေကြီးကဲ့သို့ကျင့်ခြင်း၈မိုးကဲ့သို့ကျင့်ခြင်းတို့ပဲဖြစ်ပါတယ်၁တရားမင်းကဲ့သို့ကျင့်ခြင်းဟူသည်ကားတရားမင်းသည်နတ်အပေါင်းတို့အားနှိမ်နင်းတန်သည်ကိုနှိမ်နင်း၍ချီးမြှောက်တန်သည်ကိုချီးမြှောက်တကဲ့သို့ထို့အတူရေမြင့်တင်နင်းမင်းတို့သည်လည်းသူမတော်တို့အားနှိမ်နင်း၍သူတော်တို့အားချီးမြှောက်ကုန်ရသည်နံပါတ်၂နေကဲ့သို့ကျင့်ခြင်းဟူသည်ကားနေမင်းသည်ရောင်ကြီးတစ်ထောင်ဖြင့်ဖြည်းငင်းသာယာစွာမိုးရေကိုခန်းစေတကဲ့သို့ထို့အတူရေမြင့်တင်နင်းမင်းတို့သည်လည်းအခွန်အတော့ကိုဖြည်းငင်းသာယာစွာခံယူကုန်ရသည်နံပါတ်3လာကဲ့သို့ကျင့်ခြင်းဟူသည်ကားလာပြည့်ဝန်သည်မြင်မြင်သမျှကုန်သောသူတို့၏ဝမ်းမြောက်ခြင်းကိုဖြစ်စေတကဲ့သို့ထို့အတူရေမြင့်တင်မင်းတို့သည်လည်းရှင်လန်းသာယာစွာပြောဆိုသည်ဖြင့်မူးမက်ပြည်သူရှင်လူအပေါင်းတို့အားဝမ်းမြောက်ခြင်းကိုဖြစ်စေကုန်ရသည်နံပါတ်4လေကဲ့သို့ကျင့်ခြင်းဟူသည်ကားလေသည်တရဝါပေါင်းတို့ဤကိုရင်းတို့ဝင်၍သွားတကဲ့သို့ထို့အတူရေမြစ်တနေမင်းတို့သည်လည်းခသိန်းကုန်သောတိုင်းသားပြည်သူလူရှင်အပေါင်းတို့အားအမူအရာချမ်းသာဆင်းရဲကို၎င်းမိမိတို့ဤအကျိုးအပြစ်ကို၎င်းကိုယ်တိုင်လှည့်လည်၍၎င်းအမတ်တရှိုထား၍တော့၎င်းသိအောင်ပြုကုန်ရသည်ပဲဖြစ်ပါတယ်နံပါတ်5ရမမင်းကဲ့သို့ကျင့်ခြင်းဟူသည်ကားရမမင်းသည်ချစ်သောသူမုန်းသောသူဟူ၍မရှိကံနှင့်လျော်စွာရောက်လာလျှင်စီရင်တကဲ့သို့ထို့အတူရေမြင့်တင်မင်းတို့သည်လည်းချစ်သောသူဟူ၍၎င်းမုန်းသောသူဟူ၍၎င်းမရွေးချယ်ပဲမျက်နာကြီးငယ်မရွယ်မထောက်အမှုနှင့်လျော်စွာစီရင်ကုန်ရသည်နံပါတ်6သမုဒ္ဒရာကဲ့သို့ကျင့်ခြင်းဟူသည်ကားသမုဒ္ဒရာသည်ရေကိုမတောင့်တတကဲ့သို့ထို့အတူရေမြင့်တဲ့မင်းတို့သည်လည်းအဥ္စာကိုမတောင့်တပဲထုံးစံရှိရာရထိုက်သမျှကိုသာခံယူကြကုန်ရသည်နံပါတ်9မြေကဲ့သို့ကျင့်ခြင်းဟူသည်ကားမြေကြီးသည်သရဝါပေါင်းတို့၏မိကိုကိုးွယ်ရာဖြစ်တကဲ့သို့ထို့အတူရေမြင့်တဲ့မင်းတို့သည်လည်းတင်္ခါတအားလေးပါဖြင့်ဤသူလူပေါင်းတို့၏မိခိုကိုးကွယ်ရာဖြစ်အောင်ကျင့်ဆောင်ကုန်ရသည်နံပါတ်၈မိုးကဲ့သို့ကျင့်ခြင်းဟူသည်ကားမိုးသည်တတဝါပေါင်းတို့အားမိုးရေဖြင့်ရောင်ရဲစေတကဲ့သို့ထို့အတူရေမြင့်တဲ့မင်းတို့သည်လည်းမှုတန်းရာတန်းတို့အားမျိုးရိတ်ခါအဝတ်အစားဖြင့်ရောင်ရဲစေကုန်ရသည်ကျေးဇူးတင်ပါတယ်